โอเคอ๋อฮิตารุโกบายตะจินน่ะจ้ะเนาะฮิตารุอ่ะโหอันดีสนั่นสร้าမျိုးน้ํามาไม่ရှိတာဖြစ်တဲ့အတွက်ကြောင့်မလို့ကိုโกไดခံစားပြီးပဲဖြစ်ဖြစ်ဒါမှမဟုတ်လဲအဲ့လိုပေါ့เนาะအမားခံစားချက်တွေဒီตะจินสาသားပေါ့อ่ะสาသားတွေอ่ะပုံစံကိုကြည့်ပြီးတော့ตะจินလေးเนี่ยအဲ့လိုမျိုးအစဉ်ပြောင်းသွားကြတာဖြစ်ပြီးတော့ရုပ်ရှင်ဇက်ဝင်တေးကြတော့ဟိတารุရုပ်ရှင်ကိုအဓိကပတ်ပိုးရတာဖြစ်တဲ့အတွက်ရုပ်ရှင်ဇက်ကောင်ရဲ့နေရာကိုပေါ့เนาะစဉ်းစားပြီးတော့ဆိုတာပို့ပြီးတော့ဟိတာတို့အဆင်ပြေပါတယ်ဟိတာတို့ဒါရုပ်ရှင်တချင်းဖြစ်တဲ့အတွက်ကြောင့်မလို့ရုပ်ရှင်ဇလံမှာပို့အားဖြစ်ဖို့အတွက်ပဲဟိတာစဉ်းစားပါတယ်ဟိုဒီအောင်မြင်ခြင်းမအောင်မြင်ခြင်းနောက်ပရိသတ်တွေလက်ခံခြင်းမလက်ခံခြင်းကတော့ဒါပရိသတ်တွေအဆုံးဖြတ်ရမယ့်အရာပါဟုတ်ကဲ့ပါဒီနောင်ရုပ်ရှင်ဇကိုင်းမှာပေါ့နော်ဟိတာကကိုညင်မင်းခိုင်ရေးတတ်ထားတဲ့တချင်းအမျိုးလေးရဲ့အနှေးလေးရဲ့နှစ်ပုတ်ရုပ်ရှင်ဇဝင်တင်းအနေနဲ့ပါဝင်ထားပါတယ်မင်းအခုကြားနေရတဲ့ထရိလာမှာပါဝင်နေတဲ့ဒီမင်းအတွက်ပေါ့နော်တချင်းလေးဒီအနေလေးနဲ့တချင်းအမြန်လေးတစ်ပုတ်ပါဟုတ်ဟိတာအရန်ဟိုဟိတာတချင်းပေါ့နော်ဒီမင်းအတွက်ကအခုလိုမျိုးဒီလိုထရိလာမှာအကြီးလိုမျိုးပါမယ်လို့ဟိတာမသိထားဘူးပေါ့နော်အဲ့တော့ဆက်စချင်းထရိလာကြည့်တဲ့အချိန်မှာလည်းရရင်ခုံမိပါတယ်ဒီနေရာမှာဒီလိုမျိုးပါဝင်လာမယ်ဆိုတာဟိုသိလိုက်ရတဲ့အတွက်ပေါ့နော်ရန်ဝမ်းသာမိပါတယ်နောက်ထပ်တချင်းတစ်ပုတ်လည်းဘယ်နေရာလေးမှာပါလေဆိုပြီးတော့စိတ်လို့ရှာနေပါတယ်ဟုတ်ဇဝင့်တေးဆိုတာကြတော့လေဟိတာတို့တွေရုပ်ရှင်ကားထဲမှာဒီပါဝင်နေဒီဇက်ဆောင်တွေပြီးတော့ဇလန်းပေါ့နော်ဇလန်းတစုံတရာအစရှိသဖြင့်တနေရာတတောင်းကနေပြီးတော့ဟိုအဖြစ်ကြီးကြီးအဖြစ်တဲ့အတွက်အဖြစ်နဲ့ပြင်မှာပို့ပြီးတော့ပေါ့နော်ဒီလိုမျိုးဇလန်းမှာပို့ပြီးရုံလုံးကြွလာအောင်လို့နောက်ကနေ music ကလည်းအေးပါတဲ့အတွက်ကြောင့်မို့ဟိတာတို့ဒေဂျစတာအထုတ်ခဲ့ပါတယ်ကိုနေတိုးနဲ့လည်းတိုင်းမင်းပြီးတော့ပေါ့အဲတော့ကိုညီမင်းခိုင်တို့ရောပေါ့နော်အကုန်လုံးဟိတာတို့တွေပြောပြီးတော့ဒေဂျစလေးပြောပြရင်းနဲ့စိန်နန်တော့ရဲ့ဒိဋ္ဌိဇေဝေရင်ဖဲ2024စိန်ရွှေနာ2စီယောင်ပွဲစီကိုအော်တိုဘာလ9ရက်နေ့နဲ့6ရက်နေ့တွင်ကဘာရီလမ်းပေါ်ရှိမလီယာရန်ကုန်ဟိုတယ်တွင်အတန်ဆုံးစည်းနှုန်းများနဲ့ရောင်းချပေးသွားပါမည်ပရိုမိုးရှင်းလက်ဆောင်အနေဖြင့်တံမိုးရီရွှေဆွဲကြိုးရွှေလက်ဆူရွှေကလေးရွှေကောင်းစည်းကွင်းပလဲကြိုးပလဲနှကတ်နဲ့ငွေသားအပေါင်းများစွာကိုကန်ဆန်းစရာမလိုပဲလက်ဆောင်တက်ပေးသွားမှာဖြစ်ပါတယ်စိန်တယ်များကို 25% အထူးလျှော့စေနဲ့စိန်တယ်နဲ့ရွှေပြူတယ်တွေကိုလည်းအလဲ 0% နဲ့ရရှိမယ့်အခွင့်အရေးGrand Prize ငွေသား 3,900 ကျပ်စုကြီးကိုလည်းထက်စင်ကန်တူခွင့်ပေးရသွားမှာဖြစ်လို့စိန်နန်းတော်ရဲ့မလီယာရန်ကုန်ဟိုတယ်ဒိတ်ဒိတ်ကျဲဝယ်ရဖဲစိတ်ရွှေနာအထူးစရာဝယ်ကြီးတွေဒါရောက်ဝယ်ယူအားပေးဖို့ဖိတ်ခေါ်လိုက်ပါတယ်။ရုပ်ရှင်ဇလန်းကတော့ဒါအိမ်တော်ရေးပေါ့နော်အိမ်တော်ရေးရဲ့အချစ်ရဲ့စားရှိသဖြင့်အမားတွေအမားလို့ပြောရမလားဒါမှမဟုတ်အဲ့လိုအချစ်လို့ခေါင်းစဉ်တက်မလားဆိုတာကတော့ဟိတာတို့ကြည်ရင်နဲ့မှသိရမှာပေါ့နော်ထရီလာကြည့်ပုံရတော့ဒါအိမ်တော်ရေးဇလန်းလေးဖြစ်တဲ့အတွက်ကြောင့်မလို့အမြင်တွေကလည်းအမျိုးမျိုးရှိမှာပါပဲဟိတာလေးကြည့်နေတဲ့ဒါဒေါက်တာဒီဇက်ဆောင်ပေါ့နော်ဒေါက်တာမိုးစေတာကိုလေခါစိတ်ဆိုးတယ်ပေါ့လေစိတ်တုံမိတယ်တစ်တစ်နေရာကနေခံစားတယ်တက်လျာမင်းနေရာကနေခံစားတယ်အစားရှိသဖြင့်ကြည့်တဲ့အခါမှာတော်တော်လေးတော့ဘယ်လိုပြောရမလဲ extreme ဖြစ်တယ်ပေါ့နော်တော်တော်လေးဒီပြင်းထန်တဲ့ဇလန်းလေးတစ်ခုဖြစ်မယ်လို့ထင်ပါတယ်ရှင်ကျင်းကတော့ဟိတာတို့ခုနပြောသလိုအဖြစ်ရာဖြစ်တဲ့အတွက်ဟို live ဖတ်ဖို့ပေါ့နော်ဒီနှစ်ယောက်စလုံးဒီတက်လျာမေရောတစ်တစ်ရောနေရာကနေပြီးတော့ပါဝင်မလားဘယ်လိုမျိုးပုံစံလေးဖြစ်မလဲကတော့ဟိတာလေးရုပ်ရှင်ကြည့်ရင်းနဲ့မှသိမှာဖြစ်တဲ့အတွက်ကြောင့်မလို့ဟိတာပရိသတ်ကြီးကိုလည်းကြည့်ရှုရင်းနဲ့ဟိတာကိုလိုရာရှင်းရှင်းလေးဟိတာပြောဖို့ဟိုပေါ့နော်လိုရတာများရှင်းရင်းလေးပြောပေးဖို့တခြားဟိုသဘောကျတယ်မကြဘူး review စားရှိသဖြင့်အကုန်လုံးဟိတာကိုပြောဖို့ဟိတာမျှော်လင့်ပါတယ်ဟိတာကတော့ဇက်ကောင်နေရာဆိုတာတက်ပေါ့နော်ဇလန်းတစ်ခုလုံးကိုခြုံပြီးတော့ဘသူကဘယ်လိုမျိုးကြောင့်ဘယ်လိုမျိုးဖြစ်လာလဲဆိုတာမျိုးဟိတာပိုသိချင်ပါတယ်အရာနဲ့အကြောင်းကြောင်းပေါ့နော်ဘယ်လိုမျိုးအကြောင်းဖြစ်မလဲဘာကြောင့်မလို့တက်လျာခင်တို့တွေးတယ်လဲဘာကြောင့်မလို့တစ်တစ်တို့ဖြစ်တယ်လဲဘာကြောင့်မလို့ဒေါက်တာမိုးစေးတာတို့ဖြစ်တယ်ဆိုတာကိုတော့ရုပ်ရှင်ကြည့်ရင်းနဲ့မှဟိတာတို့ပြောရမယ်လို့ထင်ပါတယ်ဟုတ်ကဲ့ဟိတာတို့ကိုပိုင်းတချင်းကကြတော့ပေါ့နော်ဟိတာတို့ကဟိုအန်ဒီဇလန်းဆိုတာမျိုးနောက်မှာမရှိတာဖြစ်တဲ့အတွက်ကြောင့်မလို့ကိုတိုင်းခံစားပြီးပဲဖြစ်ဖြစ်ဒါမှမဟုတ်လဲအဲ့လိုပေါ့နော်အမားခံစားချက်တွေဒီတချင်းစာသားပေါ်ကသာသားတွေကပုံစံကိုကြည့်ပြီးတော့တချင်းလေးနဲ့အဲ့လိုမျိုးအဆင်ပြောင်းသွားကြတာဖြစ်ပြီးတော့ရုပ်ရှင်ဇက်ဝင်တေးကြတော့ဒါတို့ရုပ်ရှင်ကိုအဓိကပတ်ပိုးရတာဖြစ်တဲ့အတွက်ရုပ်ရှင်ဇက်ကောင်ရဲ့နေရာကိုပေါ့နော်စဉ်းစားပြီးတော့
ဆိုတာပို့ပြီးတော့ဟိတာအတွက်အဆင်ပြေပါတယ်အဲ့တော့အခုဆိုရင်လည်းဒါပေမဲ့ဒီတချင်မှထူးခြားတာဟိတာရုပ်ရှင်ဇက်ကောင်ဘလို့နေရာမှာပါဝင်မလဲဟိတာကိုယ်တိုင်လည်းမသိထားတော့ဟိုရုပ်ရှင်ဇက်လည်းအကျမ်းပြင်းပေါ့နော်ဘသူကဘလို့ဖြစ်မယ်ဘယ်နေရာလေးမှာတော့တချင်လေးကဘလို့လေးဖြစ်လာနိုင်တယ်ဆိုတာမျိုးလေးပဲခက်မှန်းပြီးဆိုရရတာဖြစ်တဲ့အတွက်ဒါကိုကိုယ်ပိုင်တချင်ဆိုရတယ်လို့လည်းဖြစ်ပါတယ်ဒါပေမဲ့တချင်ထဲမှာပဲဒီ OSD ပေါ့နော်ရုပ်ရှင်အတွက်လည်းအထောက်ပံ့ပေးဖို့ပြန်ပြီးတော့စဉ်းစားပြီးတော့ဆိုထားရတာလည်းဖြစ်ပါတယ်ဟုတ်ဟိတာကြောင့်ဆိုပြီးမှသိရတာပေါ့နော်ဒီနေရာကဒါတက်လျာခင်တက်လျာခင်နေရာမှာလည်းပါမယ်တက်တဲ့နေရာမှာလည်းပါမယ်ပေါ့နော်အဲ့လိုမျိုးသိရတာဖြစ်တဲ့အတွက်ကြောင့်မလို့ဟိတာတော့so ပြီးတော့မှအဲဘယ်ဒီလိုဒီလိုဖြစ်မယ်ဆိုတာသိရတာဖြစ်တဲ့အတွက်စိတ်လှုပ်ရှားတာပြင်တခြားတော့ပိုမရှိပါဘူးတချင်းဆိုတဲ့အခါမှာလည်းဒီအဓိကဟိုတချင်းနဲ့ ਆ ပေါ့နော်ဇလန်းနဲ့ ਆ ဒီကမလေးခံစားနေရတာလေးကိုပဲအဓိကပုံဖော်အောင်ပုံပုံပေါ်အောင်ပေါ့နော်ခေါ်ပြီးတော့ဒီဆိုနေတာမျိုးပဲဖြစ်ပါတယ်ဟုတ်အဓိကတော့ဟိတာတို့ဒါရုပ်ရှင်တချင်းဖြစ်တဲ့အတွက်ကြောင့်မလို့ရုပ်ရှင်ဇလန်းမှာပို့အားဖြစ်ဖို့အတွက်ပဲဟိတာစဉ်းစားပါတယ်ဟိုဒီအောင်မြင်ခြင်းမအောင်မြင်ခြင်းနောက်ကပရိသတ်တွေလက်ခံခြင်းမလက်ခံခြင်းရတော့ဒါပရိသတ်တွေအဆုံးဖြတ်ရမယ့်အရာပါအဲတချို့ကလည်းနှစ်သက်တယ်လာပြောတယ်ဟိတာကိုခုနပြောသလိုပေါ့နော်ကလစ်နောက်ကကလစ်လေးကိုပြောရင်းနဲ့အဲဒီဟိုတက်တက်နဲ့ဒေါက်တာနဲ့ပြောနေအခန်းလေးမှာနောက်မှာဟိတာကဒီအတန်လေးကပါနေတာဆိုတော့အဲတော်တော်အဒီအနောက်ကတချင်ကလည်းပံ့ပိုးနေတယ်လို့ဖြစ်နေတယ်အဲလိုမျိုးပြောရင်တော့ဟိတာဝမ်းသာပါတယ်ဆက်လက်ပြီးတော့လည်းအဲလိုမျိုးဒါဒီတချင်လေးကိုတီဆိုဖို့အတွက်ခွင့်ပြုပေးတဲ့ကိုနေတိုးနဲ့ကိုညီမိခါကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟိတာဒါစူးစမ်းကြိုးနဲ့တယ်ပေါ့နော်အများကြီးလည်းပို့ပြီးတော့စူးစမ်းသွားချင်ပါတယ်ဟုတ်ဟိတာကတော့တခြင်းလေးတွေအမျိုးအဆွေရောပေါ့နော်ဟိတာပုံစံမျိုးစုံအောင်တော့ဆိုပြစ်ပါတယ်ဒါရုပ်ရှင်တခြင်းမှလည်းရုပ်ရှင်နဲ့လိုက်ဖက်အောင်ပေါ့နော်ဆိုတာများပါတယ်ရှင်ဟုတ်โอเคပါဟိတာကိုချစ်တဲ့စိတ်ဆိုအနေပြီးတော့အခုချိန်ဒီအားပေးခဲ့ကြတဲ့ပရိသတ်ကြီးအားလုံးကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးစူးစမ်းသွားပါအောင်ရှင်